ဒီ promotion นี่ပြောရင်ဘာလို့ဆိုရက်ကဒီက28ဆို29 30 30 3ရက်ပဲကျွန်တော်ဆိုတော့ဒီ promotion gift card ပေါင်း100ဒေါ်လာ25ပါတယ် gift card ပေါင်း100ကိုယူဖို့က3ရက်ပဲကျွန်တော်တခုကောင်းတာကအကယ်၍ကိုကမယူရသေးဘူးဆိုရင်ပြောချင်တာတော့ဒီ promotion နဲ့တော့မပါသေးဘူးဆိုရင်အခုချိန်ဘာလို့အကောင်းဆုံးပိုကောင်းလာတယ်ပိုပြီးတော့ဆွဲလို့ကောင်းလာတယ်ဘာဖြစ်လို့လဲဆိုတော့ဒီအဟောင်းနေရာတော့ဟိုတည်ပြီးသားဖြစ်မှတည်းနော်ဒီ promotion ကမြန်ခရစ်တိုဒီ master nft ကိုင်းတဲ့လူတွေကိုဦးစားပေးတယ်ဒါပေမဲ့အဲ့ဒီမြန်ခရစ်တို master nft ကိုင်းတဲ့လူတွေကအယောက်80လောက်ပဲရှိတယ်ဆိုတော့30လောက်ကအကောင့်အသစ်ဖွင့်တဲ့လူတွေပါမယ်အာဒီ promotion နဲ့ကိုပါတယ်လူဟောင်းနေရလူတွေပါမယ်ကျွန်တော်ထင်တာတော့အကောင့်အသစ်ဖွင့်တဲ့လူတွေကိုပို့ပြီးတော့ဦးစားပေးမယ်လို့ထင်တယ်အဲ့ဒါဘိုင်းနဲ့ဆက်လုပ်နေကြပုံစံပေါ့နော်အာပြီးရင်အလူ80ရလည်း80လုံး claim ဖို့တော့ကျွန်တော်မထင်ဘူးဆိုတော့ဒီထဲမှာလည်းအပေါ်ပြီးရရလာနေတာရှိတည်ရပေါ့နော်ဒါကတခုအချိန်ဒီမှာ31ရက်ဆိုတော့3ရက်ပဲလို့ရဒီ28 29 30 30အော်4ရက်လို့ဒီ4ရက်ပဲလို့ရ4ရက်ထက်နည်းနည်းပဲလို့ရလောက်ရမှာကဖောင်ဖြည့်ရမယ်ဆိုဒီဖောင်ရဲ့ link ကိုကျွန်တော် description ထဲမှာလည်းထည့်ပေးမယ်ပကေ group ထဲမှာလိုချင်တဲ့လူရှိရဆိုရင်လည်းကျွန်တော်ပို့ပေးပါမယ်ဒီဖောင်ရဲ့ link ကိုအဲ့ဒီဟာကအဲ့ဖောင်ဖြည့်လိုက်ရမယ်ဆိုဒီဟာကဖုံဖြည့်ဆိုတော့ yes နဲ့ no ပဲဖြည့်ရမှာဘာမှဟုတ်သူရီသူမပေါအောင်အဲ့တော့ဖုံဖြည့်ပါပြီးရင် P2P ကနေပတ်စံကိုဒေါ်လာ50ဒေါ်လာ50ထည့်ဒီအခုဒီဟာကိုနော်အဲ့တုန်းကတော့ပတ်စံထည့်ပါပဲပြောတယ်အခုကျွန်တော်ဒေါ်လာ50လို့ပြောင်းပြောလိုက်မှာဘာဖြစ်လို့လဲဆိုတော့ခဏနေကျွန်တော်ပြောပြမယ်ခဏနေနောက်ထပ် promotion တစ်ခုရှိတယ်ဒေါ်လာ50ထည့်ပါပြီးရင်ဒီ30တရက်နေမတိုင်25ဒေါ်လာပို့ကြိုက်တဲ့coin တစ်ခုခုဝယ်ပေါ့နော်စတားလေးပဲဒါလေးပဲလောက်အောင်အဲ့ကြရင်ဆော့ဆော့ကဟာရမယ် chance ပြန်ဒီမှာဟို link ကဒီမှာကျွန်တော်ဒီတိုင်းတော့ click လို့မရဘူးဒါ video ကြီးဖြစ်နေတော့ gate ဒီ link ကိုလိုချင်နေဆိုရင်တော့ကျွန်တော် description ထဲမှာထည့်ပေးထားမယ်ဒါမှမဟုတ်လေအခုနားထောင်နေလူတွေလိုချင်နေဆိုရင်တော့ဟို group တွေကိုပို့ပေးပါမယ်ဘယ် link နဲ့ဖွင့်ရမလဲ account တွေဖွင့်နေလူတွေတော့ဘယ် link နဲ့ပြန်ရမယ်ဘာကုတ်တော့မလဲဆိုတော့ဒီ 20% discount ရတဲ့ code V250 2535D65 ကိုတုံးရမှာအဲ့ဒါကဒီ event ဒီ event ကိုနောက်လာမယ့် event အတွက်ကိုနှစ်ခုလုံးအကျုံးဝင်ဆိုဒီ event ကတော့အလုံးတည်ပြီးသားဖြစ်မယ်ဒီလောက်ကြီးအသင့်မဟုတ်ဘူးအခုနောက်လာမယ့် email ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းလိမ့်မယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ပို့စဲညနေကညနေလောက်ကတော့တင်ပြီးသားပြီဆိုတော့တည်ကြမှာပါမနေ့ဖြန်ကနေပြီးတော့တရက်နေဒီ Binance ကဒီဟိုက Camp ရှိတယ်ပေါ့နော် Camp ကမြန်မာပြည်က3-4ယောက်လောက်ပါတယ်တခြားနိုင်ငံတွေကပါတယ်အယောက်100လောက်ကိုသူဖိတ်တာရှိတယ် Vietnam ကိုအဲ့ဒီကျွန်းနဲ့မြေတော့ဘလို့ထွက်လဲမသိဘူးကက်လာဘူးကက်ဆိုရင်ဒါ Thailand ဟာ ਨੇ အတန်တော့ကတူးနေဒါဘလို့ထွက်လဲတော့မသိကျွန်တော်အတန်တော့အောင်ကောင်းမသိတယ်ဆိုအဲ့ကိုဟိုအဲ့မှာတွေးဖို့ရှိအဲ့ဒီမှာဖိတ်ထားတဲ့လူတွေကိုပဲပြီးတဲ့ promotion တီးတဲ့တစ်ခုထပ်ထွက်လာဆိုအဲ့ဒါကတခုမကောင်းတာတော့ရှိတယ်အဲ့ဒါ3ရက်3ရက်လားပဲလေဆို3ရက်မဟုတ်ဒါလကုန်ထိဆို April လကုန်ထိဖြစ်လိမ့်မယ်ဒါ April လကုန်ထိဖြစ်အရင်ပြကျွန်တော်ခုခဏနေပြမယ်ဟာ April လကုန်ထိအဲ့ဒါဘာလဲဆိုတော့ account ဖွင့်တဲ့လူတိုင်းကိုဟိုအရင်ဆုံးလာတဲ့လူအရင်ပေးမှာ portal token 1 portal token ရမယ်ဆိုအခုလောလောဆယ်ကြည့်မယ်ဆိုရင်ဒေါ်လာနဲ့ကြည့်မယ်ဆိုရင် $2 2.2 တဲ့မှာ2တရပြောချင်တာတော့စောစောဒေါ်လာ25 promotion ရမရမသေးကြဘူးသေချာတော့ထားရမယ် 2.21 ဟိုပေါ်တိုတိုကန်ရမယ်ဒါပေမဲ့အယောက်9000အယောက်9000ကိုဟို affiliate ဖိတ်ထားတာကအယောက်100ဆိုတော့ကျွန်တော်ထင်တာရတယ်တယောက်ကို50နော် 50ဆိုတော့50လူတိုင်းပြည့်ရောမဟုတ်ဘူးလေအဲ့တော့မစူတော်တော်များများရမယ်လို့ကျွန်တော်ထင်တယ်ဒါဖွင့်မယ်ဒါပေမဲ့ဒါ April ထဲမှာဆိုတော့ April ထဲမှာဒါဖွင့်နေဟာကိုရပါဆိုတော့ဒါကလည်းအဲ့လောက်ကြီးသိပြီးတော့ဘယ်လိုပြောမလဲ attractive မဖြစ်သေးဘူး2ဒေါ်လာလေးရှိသေးတယ်ဟုတ်တယ်ဟို25ဒေါ်လာဒါက 2.21 attractive အဖြစ်ဆုံးဖြစ်မှာတော့အခုနောက်ဆုံးပြမယ်ဟာအဲ့ဒါဘာလဲဆိုတော့ F1 ticketဆိုဒီ F1 ticket ကဘယ်လိုရမလဲ။နည်းနည်းတော့ tricky ဖြစ်တယ်ဒီ F1 ticket ကိုရမယ်ပုံစံက။တော့ဘယ်လို F1 ticket ကိုတွက်ပြီးတော့ပေးမှလဲဆိုတော့
Okay, ini tu F1 tiga belas tahun ni tadi, biar biar. Tola ada tahun tahun. F1 tiga, F1, di, kah apa yang nak cibu? Belau crazy pilih luar belau cili, macam mana macam cibu? Oh, YouTube mana cibu lah, kan? Video dia macam cibu, biar mana ada dua tahun ni. Di F1 kah ni, wii tu biar, kau siapa ni? Pep, biar singgal lu mau ni, macam cibu, kan? Dalam ni ni hari, jangan singgal pep dalam ni. Ayah lah, ayah lah, macam tenar ni, macam tenar biar, cili macam cibu. ไอ้วีกันเนี่ยวีกันเนี่ยตัวอะไรหาเด็กกูตัวจีบูดอลล่าไอ้อะปลาเบียร์เลยตัวดอลล่าจะต้องแดงไอ้ตะคุ่งงาเราตัว2BNB ที่เกิดจากนักคู่ดอลล่าจะต้องแดงเนี่ยดังนั้นมาปาราบ่เนาะมาปาราบามาเปล่าเลยสิโรทรานสโพเทชันมาเปล่าเพราะฉะนั้นดอลล่าจะต้องแดงเนี่ยที่เกิดยากเองตัวนายเงินยุ่ยอ่ะกูจะได้นายเงินยุ่ยรู้ยากเองแต่เมื่อตัวทรานสโพเทชันมาเปล่าเพราะฉะนั้นไอ้จีเมนนายเงาก็กดดามหมดเนาะคงจะเสียก็แข็งแล้วติ๊กแกพูดไปบีมาติ๊กแกไปยามาไอ้อยู่ตัวอะไรสิมาเปล่าแต่มีมาบีมาเปลี่ยนแนวหมดแล้วเนาะมีมาบีมาจีรุ่มยาวปีนี้แต่ถ้าดอลลาร์จะต้องแต่เนี่ยว่าเยอะต้องเยอะสักไอ้ติ๊กแกกันเนาะวันที่ก็ที่มาต้องเอาเนี่ยก็แบงก์ดอลกันจีอามาลูกพี่เลยกรันด์สแตนกันในเยอะจีอามีถ้าหน้าท้องที่แต่เนี่ยต้องลงแต่นะปูกาวเนี่ยส่วนละวิวปูกาวเนี่ยพิมพ์มาบ่เนาะแบ็กดอร์สบายเลยเราไม่ติดอู้ดีสกรีนช็อตก็เลยจังดีลิงก์กันอยู่ท่าบ่เนาะส่วนอะไรจีอ่ะโอเคถ้าเราตูปีเมสู้เปียบๆบลูยูอ่ะมันเลยจังมาเปียบอ่ะดิส่วนถ้าสู้กูจังเราบลูยูอ่ะมันเลยส่วนตูก็ไอ้มาเพย์ท่าเลยลูซ่าเปียบยาวเตียร์ชีเลยยาวเตียร์อะไรมาดีลิงก์นี่ชีส่วนเราจังเราเปียบลิงก์ยาวเดียร์ดีมาจะนอนส่วน V2205D65ก่อนเนี่ยพูดนะอันยาวตรงดูปีมาสำหรับอันยี่ด้วยอันยาวตรงดูพี่อ่ะแล้วจะนอนเส้นอะไรเนี่ยจะนอนก็จะนอนรถดีตลาดจะดาวน์เนี่ยเลยตัวพี่ก็จีไม่จีหิวหมดเนาะโอ้พี่ลงไม่ลงจะนอนไอ้ตลาดจะดาวน์อยู่อยู่อะไรโอ้เกฟูเว่ยไปเปลี่ยนเราเช่นนะทำไมไม่เลยเราไม่ยาวก็สรุปโอเคนะจันทร์รู้ดีวิดีโอการนี้แชร์ไปว่าตัวดีฮาร์ดก็ตัวต้องเยอะไปจีมาเลยนั่นสิฉันนั่นสักกูต้องเลยไอ้ต้องเยอะด้วยมาจันทร์รู้มีมาคอมมูนิตี้ก็ดีกว่าต้องไปว่าก้าวพ้นเนี่ยลูกยากเองเนาะดีไลน์เนาะจันทร์รู้ไหนไม่เอากันละมาวะเนาะแต่ไม่จันทร์รู้ไม่ชิวบ่าวดีกว่าก็ไม่ยอมพูดให้เลยก็ลองจะเปลี่ยนเมย์พาวเวอร์ไปยากเองบรรลุปงแต่เนี่ยเมย์พาวเวอร์ไม่สุดแล้วอารมณ์จะเปลี่ยนใจไม่ยากเนาะส่วนดาวเราจะเอาที่ไหนคอมมูนิตี้เองอันนี้อยู่ว่าไม่สู้รู้ที่ไหนจะเอาที่เอาที่ประมาณนี้รู้มีเอาจะว่าไอ้ลูกตัวปีนี้สุดแล้วไปแชร์ไปดูยากเลยสุดแล้วดีก็ต้องมีพูดในเรื่องเช่นเรื่องยามาก้ายาหนึ่งเดือนต่อมาหนึ่งเดือนยามะเช่นเรื่องมือหกเพื่อนเมย์นายยามาโอ้นั่นสังเกตละต้องเสียเงินมาจ่ายเงินตอนนั้นสักห้าดอลลาร์ยามไหมไอ้แค่จะรู้อารมณ์สู้วิโดชูรู้ยาเลยสู้อ่ะเหรอไอ้จีซองอ่ะตีก้องก้องซองอ่ะเหรอเลยไอ้แค่จะรู้สู้ยากเองเหรอเลยตีหายอยู่ดอลลาร์จะต้องดอลลาร์ชิดทองเราคนในทองเราเนี่ยยังรู้ยากอยู่ว่าคีฟวีรู้เลยหรือยังปูกองมันเนาะแต่ไม่ถ้ายาบาสเดียวกันเนาะยาอีกหน่อยจะรู้ตายไม่ยากว่าไม่รู้รู้ยากเลยสิทำไมถ้าทุกสูบไปได้หาเชียร์ส่วนจังเลยทีนี้ฟีดวันนี้จังแชร์ไปจังนะจังเปลี่ยนจังนะเราเอาไปไม่จังนะเช่นบอยส์กันนี่มีลูกยาบาร์เลยไม่รู้มหัศจรรย์เลยเอาบอยส์พูดมีว่าเปลี่ยนมาเช็ดได้ส่วนเนี่ยเจเนอเรียนี่เปลี่ยนสาลีพูดว่ามีลูกยาบาร์เนาะเอาเอ็มยูมาลูกยาตีเลยจังเอ็มยูลูกไปไหมเนาะฮัลโหลเสียฮัลโหลฮัลโหลมีป่ะฮัลโหลฮัลโหลจ้าบาร์เลยเอาอย่างหูว่าลิเตียสวยอะไรกิซาลีเนเน่จะไปบ้างเสียโอเค so ไอเตียสวยอะไรกิซาก้าเตียเราอารมณ์ปัสสาวะเนี่ยบ้างเนาะ so ไอเทมากูซีเซลเลยป่ะเลยตัวก้าหนีอะไรหากูเอมิคริสตินี่ที่หนีไปที่เนี่ยว่าโพสต์ลงไปว่ายีบีท่าเลยสําหรับถ้าเราว่าไฟแนนซ์แบบเปลี่ยนยินให้ครับเนาะแต่เมื่อเตียสวยขนาดบีสุดาเนี่ยกู
ညင်းတာမညင်းတာတကယ်မှန်တာမမှန်တာဖြည့်ရှင်းနိုင်တာနောက်တစ်ပတ်ဒါအဝေးမိချင်းနဲ့အိပ်စာပြီးပဲကြည့်ပါနော်တောက်လျှောက်ကိုအာပြဿနာကြီးကတက်နေတာအဲဒါအော်ဒီမှာတရားဆွဲတာနောက်ဆက်တွဲနောက် Voyager Digital ကိုဝင်မဲ့ကိစ္စလည်းထပ်ဆိုင်ခံသွားပြီဆိုတော့ဒါ Voyager ဝယ်တာကိုကျွန်တော်လည်းအများကြီးတော့မဆိုင်ပါဘူး Binance US ကအဲ Voyager ကိုဝယ်ပြီးတော့အဲ့ Voyager ထဲမှာပတ်စံရှိတဲ့လူတွေကိုပတ်စံပြန်ပေးရဲ့ပိုင်းအာโอเคဒါကျွန်တော်တင်ထားတဲ့မနေ့ပြန်သူတို့ကမ်ရှိရဲ့ဟာစဒါကိုပြန်ပြီးတော့ဒီတည်မှာတော့ Amicrisy ပြထားတော်တော်ဆုံးတယ်เนาะသူတို့ဘက်ကပြန်ညင်းထားတယ်ဒါပေမဲ့ဒါကဘာနဲ့တူလဲဆိုတော့ဟိုဘက်ကလူကအမင်းဒါလုပ်တယ်ပြောတယ်သူကမဟုတ်ဘူးပြောတယ်တကယ်တမ်းအဖြေကတော့တရားရုံးမှာအချင်းကြာကြီးအဲသူကအဖက်ဖက်ကတက်တည်ထွက်ဒီဘက်ကလည်းဟိုလိုအဲ့ဒါပြီးမှပြီးတော့မှာဆိုတော့ဒါလူတွေကူနဲ့မနေ့ပြန်တဲ့ဘက်ကပြီးမယ်ကိစ္စမဟုတ်ဘူးအဲ့ဒါမှကျွန်တော်တို့ကိုပြောထားသလိုပဲဒီ Binance ကိုကျွန်တော်ဘယ်လိုပဲမြင်ရမလဲဆိုတော့အာကျွန်တော်စကားလေးတစ်ခုတော့သွားတရိရသူတို့ပေးတာအကုန်လုံးယူရက်သူတို့တော့မဲမထင်နဲ့ဆိုအဲ့လိုပဲသူတို့ပုံပုံရှင်းနေလုံးရင်ယူ join လုံးဒါမဲ့သူတို့ကို ban တစ်ခုလိုပဲကျွန်တော်မြင်ရမယ် centralized entity တစ်ခုလိုပဲမြင်ရမယ်ဒီထဲမှာယုံပြီးတော့ဟိုပတ်စံတွေအပြည့်သွားပြီးတော့ကိုယ့်ရဲ့ရှိတဲ့ပတ်စံတွေထည့်ထားကြရမလို့ပတ်စံကျွန်တော်ဘယ်လို recommend ပေးလဲဆိုတော့အဲ့ဒါ$1,000အထက်ရှိရလူဟာဝဲဝါလဲဝဲကိုကကိုသိငါ့အကောင်းဆုံးပဲဒီဟာကိုဘိုင်းနေကြီးတစ်ခုခုဖြစ်မလားဗျာမဟိုကသိုးရင်မနေနဲ့ဖြစ်လာရင်ဘယ်လိုလုပ်မလဲဆိုပြီးတခါတည်းသာပြင်ထားလိုက်သောက်သူဖြစ်တယ်မဖြစ်တယ်မဖြစ်ရင်ကျွန်တော်ဆက်သုံးကြမယ်လေမဖြစ်ရင်ဒီကဒီဘိုင်းနေကိုသုံးပြီးတော့ဆက်ပြီးတော့ကျွန်တော်ခရစ်ပတိုနည်းပညာကိုနော်အသုံးများလာအောင်ခရစ်ပတို adoption ကိုဘယ်လိုလုပ်အောင်စဉ်းစားကြမယ်ဖြစ်သွားရင်လည်းတခြားအကြောင်းရွေးရမှာ Binance ကဘယ်လိုပြောမလဲကိုသွားကျင်တာကခီးတစ်ခုဗျာ Binance ကကိုစီးလို့ရတဲ့ bus ကား line တွေကတစ်ခုပဲဒီ line မကောင်းအောင်ကျွန်တော်နောက် line စီးရမှာကိုသွားကျင်တဲ့ခီးနဲ့ဘာမှမဆိုင်ဂျာဂျာတွေကကို service ပေးနေတဲ့ platform တစ်ခုပဲဆိုတော့ဒါပေမဲ့အဲ့လိုပြောထားပေမဲ့လေလူတော်တော်များများက Binance မှာပတ်စံရှိတယ်ဒါပြောလို့ဟိုကျွန်တော်ကိုရိုင်းအန်ဆာဟိုဒီမှာကိုက trading သုံးနေရဗျာဘယ်လိုလို့ပတ်သက်ကြီးကိုလာပြီးတော့ trade လိုက်ပြန်ထုတ်လိုက်ပြန်ထည့်လုပ်လို့ရမှာမရဘူးလေဆိုတော့ Binance ဆိုတာတခုခုဖြစ်ခဲ့တခုဖြစ်ခဲ့ဆိုတော့ FTX ဆိုဖြစ်ခဲ့အဲ့ impact ကြီးကအကြီးလာအဲ့ဒါမရှောင်နိုင်တဲ့လူတွေအများကြီးထိပါဆိုတော့တကယ်သာဖြစ်ခဲ့တော့ crypto ကတုံတန်နဲ့နလန်ပြန်ထူဖို့မလွယ်ဟိုကအဲကျွန်တော်တို့မမီလိုက်တဲ့event တစ်ခုရှိလိမ့်မယ်ဒီထဲမှာဘာလို့မီလဲတော့မပြောတတ်ဘူး Mount God ကိစ္စလေအဲ့ဒီတုန်းကဆိုရင် तू ဟာအဲ့ဒီတုန်းက Binance လိုပဲအကြီးကြီးတစ်ခုအချင်းဟက်ခံလိုက်ရဟက်ခံလိုက်ဟုတ်တယ်ဟက်ခံလိုက်ရတယ်ပြဿနာတစ်ခုတက်သွားပါဗျာဆိုတော့အဲ့လိုမျိုးဒုတိယတည်း Binance ပြင်လဲအဲ့ဒီတုန်းကလိုအကြီးတစ်ခုပြိုလဲလို့ပြိုလဲပြီးတော့တခါတည်းလူတွေကလန့်ဖြန့်ပြီးတော့ဟိုပြဿနာတက်မှာပေါ့ပြဿနာအကြီးတက်မှာပေါ့အသေးလေးမဟုတ်ငါတို့တော့ပြောလို့ရတယ်ဆိုတော့အနည်းကတော့ကျွန်တော်စောင့်ကြည့်နေတာကောင်းတယ်ဘာဖြစ်မလဲဆိုတာဟိုကြိုပြီးတော့မှတ်မှုခတ်တယ်ကြိုပြီးတော့မှတ်မှုခတ်တယ်တခြားမေးချင်တာဘာရှိသေးလဲမရှိဘူးဆိုရင်တော့အဲ့မေ Hello ဟုတ်ကဲ့မေးပါဟုတ် Hardware Wallet ကဘယ်လိုမျိုးပုံစံလဲအဲ့ဒါလေးကိုရှင်းပြပါဦးအသုံးပြုရဘယ်လိုမျိုးလဲဆိုတော့ Okay Hardware Wallet ကဒီ days တွေကတော့ကျွန်တော်ဗီဒီယို YouTube မှာတင်ထားပြရရှိတယ်။တခုချင်းစီအသေးစိတ်ကိုအမှပြန်ကြည့်လို့ရတယ်။ဥမာ safe pair ဘယ်လိုလုပ်လို့လဲ။အဲနောက်ပါရှိသေးတယ်။ ledger ဘယ်လိုလုပ်လို့လဲ။ treasure ဘယ်လိုလုပ်လို့လဲ။အဲကျွန်တော်တင်ပြထားရှိ။ general ပြောမယ်ဆိုရင်တော့ hardware wallet ကဘယ်လိုမျိုးလဲဆိုတော့ software wallet ကကိုယ့်ရဲ့ seed phrase ကိုဖုန်းထဲမှာတင်တယ်။ဥမာကျွန်တော် metamask ပဲပြောပြော trust ပဲပြောပြော seed phrase ကဘယ်သူမှမပေးရတဲ့ဟာလေ။software wallet ကအဲ့ဒီဟာကိုဖုန်းထဲမှာတင်တယ် hardware wallet ကအဲ့ seed phrase ကိုသူ့ရဲ့ hardware ထဲမှာတင်တယ်ဆိုတော့ဖုန်းထဲမှာတင်တဲ့ software wallet တွေကဘာပြဿနာတက်လဲဆိုတော့ဖုန်းကိုအာဒီဟက်ခံရရင်ဒီဖုန်းထဲက seed phrase ကိုရအောင်ယူသွားနိုင်ပါသွားတာပေါ့ဆိုတော့သူ့ရဲ့ security ကကိုဖုန်းကိုဘယ်လောက် secure လုပ်အောင်လုပ်ထားနိုင်လဲဆိုရဲ့အဆင့်အထိပဲရှိတယ် hardware wallet ကကြတော့ seed phrase ကိုအပြင်မှာတက်တက်ထုတ်ပြီးတော့တင်ထားဖြစ်တဲ့အတွက်ဒီဖုန်းတွေကိုကိုယ့်ရဲ့ကွန်ပျူတာတွေကိုဟက်ခံရုံနဲ့ hardware wallet ထဲက seed phrase ကပါမတော့ဆိုတော့ hardware wallet က security တစ်ဆင့်ထက်မြင့်တယ်
ဒါကြောင့် security level နဲ့ကြည့်မယ်ဆိုလို့ရှိရင် centralized exchange တွေဒီ Binance တို့KuCoin တို့အဲ့ဓာတွေကဒီ ban နေလို့ပဲဆိုတော့သူတို့ပတ်စံပြန်ပေးရမလဲမပေးမရအောင်အဲ့ဒီဆင်တတိယဆင်လောက်ရှိတယ်ဒါပေမဲ့တတ်မှတ်တော့မလုပ်ဘူးပေါ့နော်သူတို့ဟိုစီမင်းစည်းကမ်းတွေစီမင်းစည်းကမ်းဆိုသူတို့ရဲ့ internet စီမင်းစည်းကမ်းတွေနဲ့ညီတာပဲဖြစ်ဖြစ်ဒါမှမဟုတ်သူတို့ဟို FTX လို့ပြိုလဲသွားလဲဖြစ်ဖြစ်အဲ့ဒီချိန်တွေမှာပြဿနာတက်နိုင်တယ်အဲ့ဒီထက်တစ်ဆင့်မြင့်မယ်ဆိုကျွန်တော် software wallet ကိုတုံးလို့ရတယ် software wallet ကိုတုံးရင် security ဘိုင်းကိုဘလောက် secure ဖြစ်အောင်ထားနိုင်လဲဆိုတော့ပုံမူတည်ပြီးတော့ software wallet ကလုံချုံတယ်ကိုဖုန်းကapplication တွေအများကြီးနဲ့မသိတဲ့ဟာတွေ download လုပ်ထား malware ဥပမာသူများဒီဟာလေး airdrop ရမယ်စမ်းကြည့်ပါလားဆိုပြီးတော့ပေးတဲ့ဟာတွေထည့်တဲ့ဖုန်းဆိုရင်တိတ်မကောင်းတိတ်မကြခင်မှာ IC freezer ပါလောက်တယ်ဆိုတော့ဒါက software wallet ဆိုတော့သူကဒုတိယအဆင့်လောက်တော့လုံချုံတယ်ထိတ်ဆုံးအကောင်းဆုံးအဆင့်လုံချုံတာကတော့ဆိုတော့ပြော hardware wallet သူကတော့ C freezer အကုန်လုံးအပြင်မှာတင်ထားတယ်ပြီးတော့ဘာမှinternet နဲ့တွားပြီးတော့မထီတွေ့ဘူးကွယ် C phrase ရအဲ့တော့ဟိုလိုလို့မရအောင်ဟက်ကာရီဟက်လို့မရအောင်သူကတော့အလုံးကြုံဖြစ်လိမ့်မယ်ဘာလို့ညင်ညင်တော့လဲမီးခွန်းဆောင်နေမီးခွန်းဆောင်နေဟယ်လိုဆရာဟယ်လိုဟယ်လိုမေးပါမေးပါဟိုအနုဘက်နဲ့ဟိုကောလက်လောက်တဲ့ကိစ္စလေးအဲ့ဒါလေးချက်ပြောပြပါဦးဆိုတော့သူတို့ကဒီအနူပစ်ကအဲ့ဖောင်ဒါပြောရမှာပေါ့နော်ဖောင်ဒါကကျောင်းစနီတော်ကီမှာနံပါတ်1မှာပြောသွားပြီတရားဆိုတော့သူကအဲ့ project အဲ့တရားပြောသွားပါသူ project တွေလုပ်ဖို့ plan နေရှိရပေါ့နော်ဆိုတော့ကျွန်တော်project လုပ်ဖြစ်ရင်လည်းကျွန်တော်တို့ပြောပေါ့နော်ဆိုတော့ project လုပ်ဖြစ်ရင်ပြောဘာအကူအညီလိုလဲပေးမယ်ဆိုပြီးတော့ပြောထားဆိုတော့ collab လုပ်တယ်ဆိုတဲ့အပိုင်းမှာတော့ကျွန်တော်ဒီ community နဲ့မိတ်ဆက်ပေးတာလွှဲရင်တော့ကျွန်တော်တခြား role တော့မပါပါဘူးဆိုရင်ဘာကြောင့်ကျွန်တော်ကသူတို့ project ကိုမိတ်ဆက်ပေးတင်တယ်လို့ထင်လဲဆိုတော့ပုံမှန်ဆိုရင်project တွေကနော်လာပြီးတော့မင့်မှာဆိုရင်ဥပမာမင့်ဈေးရောင်းတာတစ်ခုရှိမယ်ဗျာ white list ပေးဆိုပေမဲ့ဈေးတစ်ခုတတ်မှတ်တာရှိမယ်သူတို့ကကြတော့white list လေးပေးခြင်းနဲ့အပြင်မြန်မာတွေကို white list လေးပေးခြင်းနဲ့အပြင်အဲ့ဒီ white list ရလို့မင့်မယ်အကုန်မဲ့ fee ဟိုတောင်မြန်မာဆိုရင် तू ကစိုက်ပေးဦးမှာပြောနေတာဗျာလုံးဝအတည်မှာအစင်းသင်းခွန်ခတ်ပြီးတော့ NFT ကိုကို wallet ထဲထည့်မပေးုံတမယ်လာပေးမှာဆိုတော့အဲ့ဒါကြောင့်ကျွန်တော်ကတော့ community နဲ့မိတ်ဆက်ပေးတဲ့ project လို့ထင်လို့မိတ်ဆက်ပေးတာကျွန်တော်မြန် crypto အတွက်white list အခု50ပေးမယ်ဆိုတာမသိဘူးအဲ့လိုတေချာတော့ confirm လုပ်ရတယ်ဒီမယ်အဲ့လိုပြောထားရှိတယ်အဲ့တော့တကယ်တမ်း project launch လုပ်ဖြစ်တယ်ဘာညာဆိုရင်ကျွန်တော်community ကစိတ်ဝင်စားရလို့ရှင်ပြောပါကျွန်တော်အဲ့ဒါကိုတစ်ချက် confirm ပြီးတော့ white list down ပေးမယ်ဆိုတော့ white list down ပေးရဆိုတော့ white list အပြင်အဲ့ဒီ main လုပ်ဝင် fee ကိုပါတို့ကပေးမှာကိုက wallet address ပေးရအောင်လောက်ပဲဘာမှမရှိဘူးကျွန်တော်ထင်တာအဲ့ဒါအဲ့လောက်ပေးနေတဲ့ project ကိုတော့ support လုပ်တင်နေထင်တာပဲအဲ့ဒါကြောင့်မလို့တို့ရဲ့ project ကိုဟုတ် sunny talkie မှာထည့်ပြန်ပြီးတော့ပြောပြတာပေါ့နော်ကျန်တဲ့အပိုင်းတော့ collab လုပ်တာမရှိပါအဲ့ဒါโอเคဒီထဲမှာမေးကိုနဲ့တူတာတခုတော့ဖတ်မိရပါတော့ကျန်တာကြီးကတော့ပေါက်ကရကြီးပြောထားဆိုမဖတ်ပြတော့ပါဘူး promotion က new user တွေအတွက်ပဲလားဟုတ်တယ် promotion က new user တွေအတွက်ပဲအဲ့တော့ Binance ရဲ့ promotion တော်များများ new user တွေအတွက်ပဲအဲ့တော့ငစိမ့်မြင်ငကင်ပြတာပေါ့နော်ချိန်ပြီးသားအကောင့်ဖွင့်ပြီးသားလူတွေအတွက်ကတော့ပါမပါပါဘူးဒီဟွာ one porto token ရမှာဟောโอเคဟိုဟာဟို F1 ကိစ္စကတော့ new user ဘယ်နှယောက်တင်မှာအဲ့ကိုသွားမယ် KOL ထဲမှာဘလောက်ဟိုကဘာကျော်ကြီးပါလဲတော့မသိဘောเนาะပါရင်လည်းကျွန်တော်တို့တောင်တန်းနဲ့တော့ရဖို့မလွယ်ဘူးပေါ့မသိဘူးကျွန်တော်လည်းအပြင်မသိဟိုရောက်မှတွေ့မှာပဲလူချင်းတွေ့မှာပဲတင်မယ်အာဆီယံမှာ crypto in ဟာအတောင်ဆုံးอ่ะမြန်မာတော့မဟုတ်တော့ထင်တာပဲတီးဘူးပြနေငယ်လည်းမသိမြန်မာမဟုတ်ဘူးစင်ကာပူမှာ Binance မရှိဘူးစာစီယံဆယ်နိုင်ရယ်နော်ထိုင်းမှာ Binance ရှိတော့ရှိတယ်ဒါပေမဲ့ promotion တွေမလုပ်ဘူးဆိုတော့သုံးနှစ်နိုင်ငံတော့ပြုတ်သွားပြီကျန်တဲ့ခုနှစ်နိုင်ငံတော့ကျွန်တော်လည်းမသိ
ကျွန်တော်ခုနကငါမြန်မာနိုင်ငံနဲ့ရှင်ဘယ်လောက်ကောင်းလဲပါလဲမသိဘူးဟဲ့လားဖိလစ်ပိုင်လားမပြောတာဘူးဖိလစ်ပိုင်ဟုတ်မဟုတ်တော့ပြောတာအင်ဒိုနဲ့ဖိလစ်ပြောတာဟုတ်မယ်ဟုတ်မယ်ထင်တယ်သူကဘယ်လောက်များလဲတော့မသိဘူးပေါ့နော်သူတို့အဲ့ဘက်မှာဒါပေမဲ့ကျွန်တော်ထင်တယ်ဒီတိုင်းပုံမှန်တော့အဲ့ F1 ကကိုရီးနဲ့တော့ဝေးမယ်လို့ထင်တယ်အကဲဟိုတလောကဘာတူလဲမသိဘူးပြောတာတရွာလုံးကိုခေါ်ပြီးတော့အကောင့်ဖွင့်မယ်ဆိုတာမသိအဲ့လို plan နေပါရှင်တော့အခုအချိန်မှာပေါ်တိုတိုကန်နေလည်းရမယ် okay F1 ticket တွေလည်းရခဲ့ရင်ဒေါ်လာ1000လောက်ဆိုတော့တော်တော်မိုက်တဲ့အချိန်ပဲเนาะဒါမှလည်းကြောက်တော့ပြောအဲ့လို promotion နေရာလည်းအမြဲတော့လာနေရပဲเนาะကျွန်တော်ကြည့်နေတလားတမျိုးပေါ့เนาะနာမည်တမျိုးစီလည်းလာနေရပဲဒီတစ်ခါတော့ထူးထူးတူးတော့အများဆုံးပဲဒါပေမဲ့ရဖို့လည်းတအားခက်ပါတယ်ရဖို့လည်းတအားခက်တယ်ဘယ်လိုဆိုဒီတကဘာလုံးမှာကိုရီးယားကနံပါတ်1လို့မျိုးဖြစ်မှာရမှာပေါ့တယောက်ပဲရမှာ။ Okay ကျွန်တော်ထင်တယ်စကားပြောကြရလဲစကားပြောကြရလဲကြာသွားပြီ။နော်မေးချင်တဲ့မေးခွန်းတွေရှိရင်လည်းမေးလို့ရတယ်ဒါပေမဲ့ကျွန်တော်ဟိုဘာလုံးလိုက်ပါမယ်။ Crypto Box လုံးလိုက်ပါမယ်နော်။အားရကုန်ရတယ်။ဟုတ်တယ်Okay, အကုန်လုံးလေးရကုန်ကြပြီဆိုတော့ဒီမှာအဖြေတောင်ပြောရတဲ့ရှိသားကြီးเนาะ join ပေးကြရလူကျေးဇူးများကြီးတင်ပါတယ်ဘယ်နှက်ပြန်နှက်ပြန်ကြိုင်နဲ့ live stream ပြင်မတင်နဲ့ခီးတော့မှဆိုတော့စကားလေးပါလေးပြောပြီးတော့တွားကြပါเนาะဘယ်မှာ live stream ပြင်မလဲမသိ YouTube မှာအဲ့ YouTube မှာလေ Facebook မှာလွှင့်ကောင်းမလား Telegram မှာပဲအခုလိုမျိုး call လေးနဲ့ call easy ပြောရင်ကောင်းမှာမသိအဲ့ဒါတော့တစ်ချက်စမ်းကြည့်လိုက်အောင်ပဲပို့အဆင်ပြေမှာမသိเนาะအဆုံးနဲ့ပြန်ကြမှာတွေ့ကြပါမယ်ဒီနေ့join ပြီးအကျေးဇူးအများကြီးတင်ပါတယ် good night ပါ